कोई आए गन्ने आला ले डालो बाकी कोई चना खोला है हैं आया ना पूरा बाकी सी जगह लो लम का जो मिले ना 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 आई मिला ने तो जा ना बा मुबा ने ये ने पूरा ले भाई बोल ने ले चलो मैमा खोला है लो बोल रहा ओ मैमा खोला है जा ถ้าจะบอกว่าผู้ไม่โกเกอ่ากูอยากรอบอีกกูไม่มีไม่ใช่อ่ะไม่รู้นะไม่มาใช่หรือยามมาเลยลูกอะมาจ้าแล้วสิกูอีกก็ไม่เลยเนี่ยเดี๋ยวหมอกทําหลุดผิดตัวไปเนาะอันนี้อะมาไปตัวเลยซี้ตัวไปอ่ะเอ้ยเฮ้ยยันนี่จะมาเฮ้ยยันมามีมาปูได้ป่ะเป็นมามีมาป่ะเดี๋ยวมาส่งเนี่ยขอได้มั้ยชิลาเกลีดิมาอ๋อ ของมันเนี่ยชัวร์นี่เว้ยป่ะเฮ้ๆกูจีบมาเนี่ยบ่มันบินอย่างสิดากูกูซ้ออีเด้ยังตบกองน่ะนำแม่ลิอ่ะซ้อมกันเปล่าฮะนำแม่ลิอ่ะดิซ้อมกันเปล่าฮะนำแม่ลิอ่ะดิซ้อมลิอ่ะดิซ้อมเฮ้ๆมีเนี่ยเราไม่ได้อ่ากูอยากเล่นได้ลูกมั้ยดิสิจองเอาล่ะอยู่แล้วอ๋อนี่อาตมาหาเท่าที่ขอล่ะแล้วบ่บ่าวเนาะกองมาลิอ๋อบ่บ่าวตะบ้าเลยตะบ้ามันก็เปลี่ยนได้ล่ะ อ๋อมีบ่าเนี่ยเบลุโลตบอดุมะเลยดีเซนเนี่ยดิเซนอกว่าอีอ๋อกูอยากเนี่ยเนี่ยว่าจนเราไปไล่เปียวบ่าวเปียอ๋ออีบ่าว่าอีบ่าอีบ่าโหดันเนี่ยมินูกูอยากไล่ดีเลยเปียวดิเบมารุอเวซ่าเนี่ยอ๋ออเวซ่านี่อยู่จริงก็ไม่เอากูเยโหตูเซ๋วแห่ถั่วตรงจนเราตะไคร้มาละแกเลยกันอ๋อเอ้อีบ่อีบ่อีบ่อโหเว่เว่เว่บ่อโหเว่เว่ยาเลย ปะปะปะสันมาป่าเหรออ๋อบ้าแค่แต่มาลูกกูอย่างเนี่ยโหวิชามีสิเหรอเนี่ยกูรู้เลยเนี่ยไอ้นี่อยู่ไว้มาบ่ล่ะฮะกูนี่แม่มาอย่างตะบอกก้าวเนี่ยอ่ะตัวเดียวเฮาเป๋จะมาตุยยอดาพี่ดาเอ๊ะตะบอกก้าวมาดิก้าวเนี่ยก้าวเนี่ยโหโหวิชามรู้บ่าวงารู้หาดิอยู่ไว้ละชิบ่ไปดาแล้วไปเอามึงล่ะไปซ่าเนี่ยพี่ดา สาธุขอนะกูยาไปกูเตี้ยนแล้วอ่ะเอ้ยอ่ะไปเตี้ยนไปเอ้ยเดี๋ยวไอ้ฉินล่ะพี่กูยอะล่ะเนี่ยนี้เราไม่ซ้อมดีกว่าบะเนี่ยไอ้ฉินเนี่ยล่ะโหเอ้ดินี่นี่ไม่ซ้อมดีบ่แม้ไอ้ฉินนี่แหละกูอ๋อคีบ้านน่ะลงนี่แหละอ๋อเปียวเลยไอ้น่ะไอ้ฉินล่ะฉินน่ะเอาซ้อมๆเปียวแล้วโหคีบ้านโหชีซันละเส้นเล่นเนี่ยนะซุ อ่ะกุยอ่ะโหอะเป็นนี่มาตั้วเสียมชีละมีอยู่อ่ะอ่ะกุยไปซ้อมๆเปียวรอโหเว้ยเสียชื่อซุอ๋อโหดิอ่ะไม่นี่ล่ะโหดิอ่ะมาตั้วเว้ยออกมาอีอ่ะตัวมาตั้วเว้ยแล้วมั้ยนะโหดิอีอีซิซิเลิกนะกุยจันเราเองอ่ะเทศาสร้างกันเลยมั้ยแต่เนี่ยจันเราก็ไปหน้าเอียมาเลยกุยอ๋อโหดาเว้ยไอ้พวกเนี่ยดูดิโหงาลุ เลี้ยงยาท่านได้เหมือนไอ้ไหลนี่กว่าอ๋อผมไม่รู้จักคาเราก็ไม่มาเสียเปลี่ยนน่ะมาตัดชิ้นลงกันอ๋อยาเด้กูเป็นหน้าไอ้อ่ะไอ้อ่ะกูอีจีเด้ขึ้นเลยเนาะอ่ะขึ้นเลยกูสิจ๊ะสิจ๊ะอ่ะสิจ๊ะมั้ยเนาะอ่ะสิจ๊ะว่ากูตั้วอีซิตั้วเอ้ยบายบายเช่ดูมาไม่ชีเอาเลยลงไงสายเอาเลยอ่ะมาลงมาซะชิ เป็นแม่เนี่ยจริงๆอีกต่อไปอ่ะชื่ออะไรไอ้หนูเนี่ยเตยเลยกูไม่สนใจไอ้ชิมิซุอ๋อ
哎哎亲秘书啦，哎哎亲老表啊，你这个嘞？哎呀，我没懂。啊，这个没有我。啊？你把红说亲？他红不是？啊，他红不？他绿。好几年了。有你。你要家人了，阿爸过来多看嘛，他把你弄的都不丢，阿拉的个生命下来就乱。我这次还没呢。我问到你到来吧，你妈厉害呢。是米拉呀，你就管。喂耶，你老弟在哪呢？我是米妈嘞。当妈妈的阿妈耶。比如明啊，明个月你就回来了哩。底下嘞，没妈妈哭了了，不会听来了啵？了，当妈妈的你妈厉害呢。我来就是被人弄到我。你爸爸没努力啊嘞，哦，在哪里屋里留着了爸爸？屋里头喽，哦，没努力面嘞，我嘛苦逼啦啊，咋子落地？俺都一马背，还弄出来多呢，叫得老命喏。哎，咱俩叫来的俺都辛苦一把，没吧？嘿嘿，喏。啊，对呀，人家都说这表爸们他们地方好苦耶。你妈妈的那妈的那地方叫老你呢不要妈妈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 冰冰啊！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 冰冰哦，一些木头呢，塑料的，没明白嘞。俺明白为啥的，为啥多，轮了我管没啊嘞？好的，马上拉路。没屁股，没屁股。这种眉毛，鬼眉毛为啥？因为看见没屁着。这种眉毛为啥对的？我也没办法屁着呢。背不成鬼。啊，没明白这为啥为啥？没不成两面为的瓜。啊，鬼嘞！这种我本身没皮啊，鬼爹的呢。俺也没修呀。鬼没标准呢。这个是我闺蜜嘛，我们人人看表表，闺蜜嘛是要当嘛。哦哦，你，我闺蜜多么大呢？我闺蜜母女要如母出的咩？俺都不明，这不是那男人嘛？你喏，我估计一些母女都撸撸了。对哟，阿姐，我买个米阿姆地包。啊，你来哇！大力发达哇！哇，米阿嘞！哇，阿妈讲他不生错了。那嘞，姑爷皮皮肉啊！我姑爷皮皮肉你还没吃？哈哈哈哈哈皮皮肉大了，他妈姜味足够味。啊！倒闭，喏，来你煮你肉骨劈开嘛嘞，什么？别了，怪我被劈了没搞？我姑妈劈着他吃。Fake my car.
ဟောငါမအထောက်တွေပွေနေဖုန်းမဆက်ပါမဆက်ဘယ်လိုဖြစ်ပြီးရောက်လာတော့အဖေနဲ့မိနဲ့စိတ်ဆိုးပြီးတော့အိမ်မောင်းနေဆင်းလာတာအမအိမ်မှာနေမလို့အော်မိဘနဲ့တာသိမှုဆိုချာနေတော့ပါကွဟောလှုပ်လာပြီအမလည်းလင်းနေမရချာနေတော့လို့ဆက်မှာဟောအေးပါဟဲ့အမလွဲသွားလို့ပါဟဲ့စိတ်ဆိုးတော့ခဏပေါ့ပြန်လိုက်ပါငါမောင်ရဲ့ဟာအမလည်းပါလေအမအိမ်နေမှာဆိုလို့တုတ်ကိုနှင်းထုတ်နေလားဟောမဟုတ်ပါဘူးဟဲ့ငါအိမ်မှာနေလို့ရပါတယ်နင့်ကိုစေတနာနဲ့ပြောပြတာပါဟဲ့ပြောလဲပြမနေနဲ့စိတ်ကြအကြိုက်လည်းမနေဘူးကျောက်ကစိတ်ဆိုးပြီးရင်အိမ်ပြန်မှာမလီစိတ်ဆိုးပြီးရင်ပြန်မှာမြန်ငါအိမ်ဆင်းလာနေသေးတယ်လာလာသွားမယ်လာငါမလာခင်ဗျာထိုင်အိမ်မှာခင်ဗျာအားပါရှိလို့ဟောကျမမောင်လေသူ့အိမ်နဲ့စိတ်ဆိုးပြီးတော့ကျမရှိကိုခဏလာနေမလို့တဲ့ဆင်းလာလားပါသူ့အလဲငါတို့အိမ်မှာနေဦးမှာရှင့်မျိုးတွေကြတော့အိမ်မှာအကြိုက်ခေါ်တင်ထားပြီးကျမမောင်ကျမရှင့်မြင်တာဘာဖြစ်သွားတာတော့ဩသူတို့နေတယ်ဆိုတာလဲမင်းလက်လွန်သွားလို့သူတို့ခင်ဗျာဈေးကွင်နေနေရချတာလေကွာဟုတ်တယ်ဩသူ့ရှင့်အင်းကြီးဝတ်ထားတယ်အဲ့ကြောင့်ကျမလည်းလူလဲပြီးပါလို့อ๋อมีอะไรกว่าลุล้วยด่าတော့ล้วยด่าบ่กว่ามีจี้แจ่มมันไม่หลุดอ่ะอะกูတော့ตรุณีด่าออกตั๋วอีพี่ပြောนี่อ่ะบ่ผิดดอกจม่าမျိုးละขณะเวลานี่แม้หาอ๋องาမျိုးละขณะบ่แม้กว่าตรุซี้กูพี่แล้วเปลี่ยนมาเว้หาว่ามีอ่ะกะลีดิชิงาลาပြီးတော့เปลี่ยนပြောนี่ต่อยาว่าละเปียขะเหมียวละเลยเอ้ดิเนเน่กอดิลาต้องนี่ดาจะยูนี่มะนี่จิงเปลี่ยนဟုတ်တယ်เนาะကျွန်တော်တို့อ่ะကိုယ်အမျိုးတွေဆိုပြီးအာခိုးတကြီးလာနေတာဒီလိုမျိုးတော့ပြောမခံနိုင်ဘူးလာမိမ့်မှပြတ်မယ်ဩနေကြပါဦးကွာနေကြပါဦးဟိုမင်းတို့ကလည်းစိတ်ကြီးပဲဟိုတော်ကြမင်းဖေငါဦးလေးကဟိုစိတ်ဆိုးနေပါဦးမယ်ကိုယ်ကမျိုးတစ်ပည့်မျိုးဆိုတော့လည်းမကောင်းဘူးပါဟိုမင်းတို့ပျော်သလောက်နေကြနော်နော်နေနေပျော်သလောက်တာနေကြနော်ဟဲ့အကြီးတောင်တရားမမနဲ့တူမင်းရယ်နားမလဲဘူးလားမိုက်စာနေပြီဗျဟာတကယ်ပါကွာအကြီးကြီးဦးချပြီးမှစားရတယ်ကွာမင်းတို့ကလည်းကြိုးရတာခက်တယ်ခိစားနော်ရအမစားရှေ့ခိစားနော်စားအောင်နာနဲ့ကောစားလေးနေမယ်စားမှာပေါ့စားစားခိစားထက်စားအမစားစားချိုးလူတွေကပြောမှသည်ထိမှနာတဲ့။ဩမင်းကငါဆိုးလို့လည်းလည်းနှိမ့်ဆက်သေးတယ်။ဘာလို့ငါပြင်းလို့ဆိုသေးတယ်။မင်းကတော့အဲ့လိုရောမလဲ။လက်လို့ပဲနော်။လက်လို့ပဲ။မင်းကငါကိစ္စငါမအောင်လည်းမင်းပြင်းရတာရော။မကျွန်တော်နိုင်ကြတာ။ပြင်းအောင်မင်းကငါပြင်းလို့စောင်းပြရတယ်ထဲ့။မင်းလောက်တာလေ။ငါမအောင်ပြောရလေမှန်နေတာပဲလေ။ပြင်းလို့ပြင်းနေကြတာမင်းပဲတော့ငါရရတယ်ကွာ။ဆောထားဘူးလို့ရော။ဟာအမအမဘာမကလိုက်မပြောနဲ့နော်။ဟဲ့ငါဟာတို့ကြပါလို့ကွာမင်းတို့ကောင်းရတယ်ကွာအုံကြီးဖြစ်ချိန်နဲ့ညာကြီးချိန်ပြီးတော့ဘာကြီးဖြစ်နေကြတာတို့တိမ်နေနေပြီးတော့အကျက်နဲ့ရှူနေမယ်လည်းမရှိမင်းဆိုတဲ့ကွာလေအသက်သိတဲ့ကြောင့်နဲ့ဘာကြီးထောက်ဦးနေမှမသိဘူးအော်ရှင်ကျမမအောင်မဖြစ်ပြန်နဲ့ရှင်ကြီးပြင်လာကြတာမပြောဘူးလားအော်မင်းကလည်းကွာသူတို့လင်မယားညာကစားလေကွာဘယ်လိုလို့အစိုးရထားနိုင်မှာတော့သူများသွားပြောနေတာနားလည်းမလဲဘူးအစ်တီလည်းမသိချင်ဘူးဘာမင်းကကွာလုံးပြမီကလေးရှင်မှာငါ့ကိုပြန်မှမပြောနဲ့ငါမကြိုက်ဘူးတော်တော်ပါပြတ်တော်ပါကိုရ
ကျွန်တော်တို့ကြောင့်လည်းခွေရွတ်လင်းများလည်းရန်ဖြစ်တော့တယ်။ဟာလားခွေရွတ်လားအေးရမလား။ခွာပြီးတော့ကျွန်တော်လည်းအေးတော့မှာ။ခွာအမေတော့စိတ်စားကောင်းမှာဟဲ့ဒီကမှာဒါနဲ့ညပြန်မှုအစီအစဉ်မရှိသေးဘူးလား။ဟာမှလည်းသူကမင်းသားဖြစ်အောင်လုပ်ပြီးတော့အစိုးရဖြစ်အောင်လုပ်မှာ။ဒီကမှာမင်းကအစိုးရလုံးမှဆိုလဲဆိုတော့မင်းသားလုံးမှဆိုလဲမင်းသားပေါ့ဘာလို့ဆိုတော့မင်းသားကို။ဟာဒီလိုလေးမှာပရမတ်ဆုံးအတိအင်းပဲပြီးလို့ရှိရင်တရှင်းနေကျင့်တရှင်းနေကျင့်ပြီးအစိုးရကြီးဖြစ်ပြီးဆိုရင်မင်းသားလမ်းကိုပို့လိုက်ဘယ်တော့ပေါ့ဒါမဲ့နင်ကတိတ်မှမကြည့်ရတာဟဲ့။ဟောဒါလို့သိရမှာပေါ့ဗျာမားလေ။အကားဆိုရင်နင်ကအစိုးရကြီးရရင်သူ့အသိခိုင်းမှာ။ဟာကျောင်းကအဲ့ဒါလေးပြောနေပေါ့။အဲ့ဒါဆိုမှကျွန်တော်တင်ရင်ကျွန်တော်ပြောပေးစမှာပါ။ဟောနင်ကလည်းနင်သူနေပြောလေနင်တင်ရင်လည်းဟာမတင်ရင်တော့မဟုတ်ဘူး။အမလေမရောက်ပြအမပြောရင်ရတာ။အဲ့ဒါနဲ့ကြိုးစားရမယ်နော်။ရကြိုးစားမယ်။မလာရအောင်ပြောပြီ။ပြီးအောင်ငါတင်ရနင်နင်ကိုပြတ်ထားလိုက်ပြီ။ဟာအိတ်ကြိုးရနေလေ။အိတ်ကြိုးအကြအကြချင်လည်းစိတ်ဆိုးပါနဲ့နော်ဟမ်ဟောလေကျမမအောင်လေအဆူတီးလေးတင်ပေးလိုက်ပါလားကျမအဆူတော့ဖြစ်ရှင်နေရတဲ့တင်ပေးရှင်ပါဘာဟောရှင်လည်းတင်ပေးလိုက်ပါအာမင်းမကွာငါသူ့လူတိုင်းနဲ့ဘလို့ဖြစ်မှာတော့ဟောရှင်လည်းတင်ပေးရတာဗောသူမမြန်တက်ပြီမမြန်ပြန်တော့နားမေးဘူးလား yes အဲ့ဒါကောင်းတာဒီတင်ပေးလိုက်ပြပြဒါမှရှင်စိတ်ရှိရှင်နဲ့တော့တင်ပေးရမယ်နော်ကျမမောင်အေးပါကွာငါစိတ်ရှိတယ်ဆိုတာမင်းသိရတာတင်ပေးမယ်ပြရတွေ့ကြသေးတာပေါ့ကွာတွေ့ကြသေးတာဟွလာဟွအင်းစင်းနေကြပြီလားစင်းနေကြပြီအေးစင်းနေပြင်စားမင်းကငါအစိုးရင်တင်ပါလေကွာအလိရင်တင်လို့မရဘူးချတာဟုတ်လားကြီးချတာမဟုတ်ငါစိတ်ရှိတယ်နော်ငါစိတ်ရှိတယ်အဲအစိုးစတင်မယ်ဆိုတော့ငါတို့အစိုးပညာရဲ့ဘိုင်းမှာအတန်ချစ်တယ်ဒူရီမီပါဆိုလာတီဒူဆိုပြီးတော့ချစ်တယ်မှတ်မှတ်လားဟာတေချာလဲနေမယ်ခွန်တန်တန်ပဲရှိတာအာငါချစ်သူချစ်လိုက်ပြီကွာငါချစ်သူချစ်လိုက်ပြီကွာတေချာရင်ကျုံးလေဒူဒူချင်းတန်ညာခွန်တန်တန်ပဲရှိတာမို့မင်းရဆရာသူငါဆရာလားမင်းဆရာလားငါဆရာလားဆရာဆရာပါဗျာဆရာဆရာငါချစ်သူချစ်လိုက်ပြန်မပြောနဲ့ငါစိတ်ရှိတယ်နော်မင်းဟုတ်ပြီဟုတ်ပြီဘာမှမလုပ်ပါဘူးဒါစင်ပါဟဲ့လားเออนี่งาใส่ชื่อล่ะเนาะงาชื่ออ่ะตะคอกออกไปอ่ะมั้ยเนาะมีหน้าบ้านนี่ไล่ออกเนาะโดเรมีฟาโซลาตีโดเอ้ยอะโลไล่ออกเดี๋ยวเอามานะตีใหญ่เลยเนาะอ่าๆโดเรมีฟาโซลาตีโดเอ้ยโอเคโอเคโอเคโดเรมีฟาโดๆๆตะคอกอยู่ยะเลยเนาะကစွတ်အတန်ကြီးနဲ့အော်မယ်နော်ငါအဲဒီငုတ်ရက်ွက်တဲ့မိသက်ကလာတဲ့ဆင်ပြီးတော့အမေလူတွေထပြေကိုရလာနော်ညနေခင်းညမှာမိလာကံပေးသွားပြီးတော့မင်းအကုန်းတာကိုရလာနော်အတန်မှမင်းကြာသွားပြီဆိုတော့အပြီးပိုင်းလို့ဟုတ်လို့အဲဒီပိုင်းဆိုတော့လက်ပွက်ကရင်စတယ်လက်ပွက်အဲလက်ပွက်ကဟိုဟာအခက်ဆုံးအကွက်အက်ကွက်အက်အက်စကိုင်အက်ကစကိုင်အာသူများတွေတင်တာအလွယ်ဆုံးစီကွက်ကနေစတင်တာသူ့ကြမှာပဲအခက်ကနေစတယ်ပြန်ပြောနေတာပြန်ပြောနေတာပြောတော့ငါကဘာချင်းစစ်နဲ့တင်တာသူများတွေလို့မဟုတ်ဘူးအခက်ဆုံးအကွက် F ကနေစတင်မှာမင်းလွယ်တဲ့အကွက်ကိုတာယာကင်လို့ရမှာမဟုတ်ဘူးလားမဟုတ်ဘူးလားဟုတ်တယ်ဟုတ်တယ်လက်မပါဘူးငါလက်မပါခြင်းနော်ငါစိတ်ရှိတယ်ကဲအဲ့ရော့ F ကကင်မ F ကင် F ကင်ရလားမကင်တဘူးလေဟောမင်းကကင်နေမှာတော့ကွာမင်းမလိလာထားလို့ဘောကွာကျွန်တော်နည်းနည်းပါးပါးလိလာထားနည်းနည်းပါးပါးရမှာပေါ့ကင်လို့လက်ညှိုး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 ဒီမှာလက်ညှိုးကငါဘာလို့ရမှာတော့လက်ညှိုးကဒီကိုကင်ခန်းတာငါကူခန်းတာမဟုတ်ဘူးဒီဒီကဲ1 2 2 1 2 2 2ချေးကွက်มาဖိအေးနဲ့လက်ညှိုးတစ်ချောင်းနဲ့ဖိရမှာဖိဒီလိုไอ้อย่าပြီးတော့အဲ့မဲ့လက်ညိုးပြီးတော့လက်ခလေလက်ခလေကနံပါတ်3ဂျို33အေးဟုတ်ပြီဟုတ်ပြီလက်တကြွယ်လက်တကြွယ်နံပါတ်5ကိုထောက်မှာဩဒီလိုဖောက်ဒီလိုထောက်ဒီလက်ဒါဒီလိုကွာဒီမှာဟာကျိုးတော့မဖြစ်ဖြစ်လို့ပါဗျာမြားလေဟုတ်အေးရပြီရပြီအေးနံပါတ်လက်တန်းကြီးကထောင်နာမဟုတ်လက်တန်းကနံပါတ်5ကိုထောက်မှာနံပါတ်5ဟောမဟုတ်ဘူး4ဒွဲကုန်ပြီเออหอบีหอบีย่ะล่ะเอ้ไอ้แม่อตันชะดิอตันชะ
အတန်းဘလူချ။ဟောတန်းချတော့ကိုယ်တော့ကိုလာတို့ချခိုင်းတာညှိခိုင်းတာတန်းချ။ဟုတ်လား။အော်မဇက်ကမမီနဲ့လေကွာဒီကမီရမှာဒီကမီရမှာချကြည့်။အာဒီမဲဒီမဲဖိတာလေဒီမဲဖိတာမှရမှာဗောဒီကမဖိတော့အတမထွက်ဘူးလေ။ဟာငါစိတ်ရှိတယ်ကွာဒီကောင်နဲ့တော့။ငါတော်တော်စိတ်ချော့တာနော်မင်း။ဒီနေ့ပြင်လဲတက်မဲ့ကောင်မဟုတ်ငါလုံးစိတ်ရှိတဲ့ရဲ့ကောင်ငါပဲရှိတယ်ပု္ပ္ပာလို့ဘူးအဖြေထုတ်ခြင်းဒီအတီးတင်နဲ့တင်မေလူဘသူရင်မလဲခွဲရသည်ရေခြင်းဒီမင်းလုံးလုံးများလို့လားဟုတ်တယ်သွားတောင်စားလို့ဆိုမင်းရောမင်းရဲ့နဲ့ဆိုအောင်မြင်နိုင်တယ်ပါဆိုင်ရေကဟာမဘာလို့ပြောညာရောခဏယောက်ျားလေးကိုတုတ်ဒီမဲ့တွေ့တာမင်းရဲ့ဂီတာဒီဒီမဲ့တုတ်ကိုလက်တွေနဲ့လေးကျူးနဲ့ကောင်းနေနဲ့ကောင်းတာဦးလေးနဲ့စားနေတာကပါဟုတ်တယ်မင်းရငါမောင်ဒီတိုင်းလုပ်ရဲ့ဟုတ်တယ်ပြောမယ်ကိုစော်မြောက်ဦးကိုစော်မြောက်ဦးလာပါဦးဒီလိုဟာဘာလို့ပါမင်းငါစားပြီးအကြီးအော်ရှိရှင်ဦးကျမကျမမောင်အတီးတင် highlight တာလေရှင်လူသား highlight မဟုတ်ကြည်အောင်ပုံစံလည်းဖြစ်နေတာဟာဟဲ့ဟာဟာမင်းဟာလည်းကွာငယ်တဲ့မှုကြည်အောင်ကြည်တဲ့မှုမကြည်ကြည်အောင်မင်းဖြန့်ချက်နေရပဲဟုတ်တယ်လေခင်ဗျာလူတော့မှာမလို့ခင်ဗျာဟာငါတို့ကအဲ့တော့ဆိုးလို့လားဟုတ်တယ်ပုံစံနဲ့ညော်နေရှင်တော့ဆိုးလားမဆိုးလားရောငါတို့ကအဲ့တော့မဆိုးဘူးနော်မင်းပြန်တော့ပဲအခုပြန်တော့အော်ပြန်တော့မှာလားကျမမောင်အခုပြန်တော့မယ်လို့ပြောနေတယ်စိတ်မကောင်းစရာတွေပါမင်းကလည်းဟိုပြန်တော့မှာလားချက်ချင်းဒီလမ်းလေးကိုနောက်တစ်ခါဘယ်တော့မှမလာတော့ဘူးဒီအိမ်ရှိကိုနောက်တစ်ခါဘယ်တော့မှမလာတော့ဘူးဟဲ့အမေဟဲ့ဟဲ့ငွေငွေပြန်မှာအေးစီပြန်ပါစပ်ပါပတ်စီပြန်ဟဲ့ရပါမစည်းတင်တော့ပြန်တော့ပြန်တော့မယ်ပြန်ဟာတက်ကကြီးလုံးတာမင်းမင်းမမင်းမလူမနေလို့မချူချူအောင်ချောင်းဒီမှာချိုးလိုက်ကဲကျမမကတော့ပြန်ပြီးရှင်မျိုးတွေပဲကြံတော့ရနော်ရှင်ဘယ်လိုလုပ်မလဲစဉ်းစားထားအဲ့ဒါမဘူပါနဲ့မိမရအမကြံမောင်းနေရှိပါဟုတ်တယ်ပဲကောင်းနေကောင်းနေပါအဲ့လိုရှိရှိပြင်လို့လို့ဟာမင်းတို့ကမေးစရာရှိသေးတယ်ဟင်ဘာမေးမှာလဲပြောမင်းတို့ငါတို့အိမ်မှာထူးခြားဖြစ်စင်ပဲအကျုံလားတိတ်တယ်ကျုံဘူးပါအဲ့လိုရရပါစို့တည့်ရဲချောက်တယ်ဟမ်ဟိုချက်တည့်ရဲချောက်တယ်နော်အော်ဘာမှမချောက်ပါနဲ့ချင်းကိုတို့ဒီမှာနေတာပဲကြားလာနေပြီဟိုဘာမှမမြင်ရတာကိုတို့ကဖုံးကံမြင်လို့မမြင်ရတာနေမှာဟုတ်ဖုန်းကနေနေသူတွေပဲငင်ရတာအော်အမေလေခြေကညဘက်အိမ်သာတော့ကြောက်တယ်လေကိုကလည်းအော်ခြေကလည်းဟုတ်ခြေအိမ်ကမသွားရလို့ရှိရင်လေခိုးပါနှစ်ယောက်တူလိုက်ပြီးတော့ကြောချင်းကတ်တတ်တယ်ကနော်တက်စရာလားဟုတ်အဲ့နေမောင်လေးနဲ့ညီမလေးပြောစရာရှိလို့ဒီနေ့ညကျရင်အမမေရောသွားအိမ်မှာအမေရဲ့မိမကောင်းမှုဆိုလို့နှစ်ညသုံးညလောက်တော့ကြားမင်းအာမောင်လေးနဲ့ညီမလေးဒီမှာအိမ်ဆောင်လေးနေခဲ့ပြီယော
နော်ဟေးအဲ့ဒါလေးလာပြောသွားမှမြန်ဒီကိစ္စကိုပြောရလားလို့ဟောငါတို့ကမင်းတို့မပြောဖြစ်မလားလို့ပါကွာဟောအကွိအကွိရောက်မှအေးကျွန်တော်တို့နေ့ကလေးလိုက်ခဲလို့မရဘူးလားမရဘူးနော်မရဘူးအမေရင်ကျင်းတယ်တော်လေးကျင်းတယ်လည်းလို့မရဘူးနော်ရောက်မှအေးတော်တော်ကျင်းတယ်ဒီမှာပဲနေခဲ့ပါကွာငါရရင်အကျေရဲ့မင်းတို့လင်မြန်းနေဟိုဟန်နီမွန်းထွက်တယ်လို့ပူရောင်းလွတ်လက်သွားတယ်တို့လင်မြန်းပြောင်းနေရှိတော့ပြီးရမာလေးနဲ့ညီမနဲ့ဖုန်းကန်နေတော့တောက်ဆက်လည်းမလို့ပါဘူးအေးဟုတ်တယ်နော်ဖုန်းကန်နေတော့ဘာအကြောက်ကြမလို့ဒါဆိုမင်းတို့ကလေး easy နေလို့ရနော်အေးပါဆိုကွာဘာလို့ဆောင်းဆိုးနေလဲ။ဟာကြုံဆွဲပါဦးတော်ရှင်ရယ်။ဟာဒီအိမ်မှာမင်းနဲ့အမြောက်ပဲရှိရမင်းမဆွဲဘူးဆွဲပါတော့ကွာ။မဆွဲပါဘူးလို့ပြောရတယ်ဒီစား။ဟေး။မင်းမ哎呀你们就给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 ဟာလို့ပြန်လာအောင်တော့မဆောက်နဲ့နိဒီစီမြန်းဤရမြန်းအမီးကိုပြန်လို့နော်ဟုတ်ပါဆုံးတော့နီလန်းစင်ကြီးအာအာယုံနေရှင်းသွားပြီဆိုတော့ဥမာပဲနားကြီးပါးလင်မြန်းနှောက်နေရတော့တယ်နော်ဟုတ်ပါကိုကြီးကိုကြီးကိုကြီးအမအဲ့အဆင်းပါဟာပြန်လာတော့လည်းဟာကိုကြီးကိုကြီးတို့အိမ်ကကောင်းဆိုးအောင်နှိမ်နှင်းကိုလေရွာအဘအပင့်လာခဲ့တယ်ဟာအလောက်ကြီးမလို့ပါဘူးကွာငါ့အိမ်မှာလည်းဟိုမောဆိုးကမရှိတော့ဘူးဟာရှိဘူးဟာရှိတယ်ဟိုအဘကိုယ်တိုင်ပြောတာကိုကြီးတို့အိမ်ကမကောင်းဆိုးကတော်တော်ကြီးတယ်တဲ့ဟိုသူ့ကိုနှိမ်နှင်းဖို့ဆိုလို့ရှိရင်လေဟို၄၅၆လတင်းတင်းလောက်နေပြီးတော့မှနှိမ်နှင်းမှရမှာတဲ့တနေ့ကြီးမလိုပါဘူးကွာငါအရင်တရက်လောက်ဆိုရင်ဟိုပျောက်ပါတယ်ဟုတ်တယ်ဟုတ်တယ်ဟာမင်းရမလဲကိုကြီးကောင်းတရက်နဲ့ရန်ကြီးရဲ့တဲ့ငါတို့မပျောက်ပါဘူးကိုကြီးကောင်းဒုက္ခပေးပါတယ်တော့ဟေးမာမကောင်းဆိုးတွေရှိနေဆိုတော့ငါအာယုံနေရဟိုမကောင်းဆိုးကမရှိတော့ဘူးအဘလေစေတနာနဲ့ကိုကြီးကိုအချိန်ပေးပြီးတော့လုပ်ပေးမှာနော်မာလေညို့မာမာဟာဘာပြန်လာလို့ကြာတော့ရင်တယောက်တည်းဆိုရင်အနိုင်ကျင့်ခံရလို့နောက်တစ်ခါအနိုင်ကျင့်မခံရအောင်လို့မျိုးတွေပါခေါ်လာခဲ့တာ